ွှေလွှဲလိုက်တာချိတ်စစ်တရားဈေးနှုန်းကလည်းတောင်းကနေမဲ့ပြရတာဆိုတော့မင်းကလေးအလုံးတော်ဝမ်းသာကြပါပေါ့မြမအမျိုးသမီးတိုင်းတွေရွှေလွှဲလိုက်တာမြန်မာနိုင်ငံရဲ့ပထမဆုံးရေဒီယိုဖက်စတီဗယ်2017ပွဲကိုမန္တလေး FM နဲ့တင်းရေဒီယိုပြင်ဆင်ဝီဒီယိုပူးပေါင်းပြီးအောက်တိုဘာ28ရက်နေ့ကမြန်မာ Event Park မှာကျင်းပခဲ့ပါတယ်ရေဒီယို FM တွေဟာပြည်သူတွေအတွက်မရှိမဖြစ်ဖြစ်သလိုဂီတသမားတွေရဲ့အသက်သွေးကြောလို့တောင်ယူဆရပြီးအစီအစဉ်တင်ဆက်မှုအားကောင်းကောင်းနဲ့အနုပညာရှင်တွေရဲ့အနုပညာတွေအပါအဝင်ဘဝကောက်ကြောင်းတွေအတွေးခေါ်ဗဟုသုတတွေကိုလေလိုင်းကနေတဆင့်ပရိသတ်တွေကိုဖျော်ဖြေတင်ဆက်နေတာပဲဖြစ်ပါတယ်ရေဒီယိုလိုင်းတွေကြောင့်ဂီတအနုပညာရှင်တွေရဲ့တခြင်းတွေကိုပရိသတ်တွေသိလာတာဖြစ်တယ်လို့ဂီတပညာရှင်တွေပေါ်လာဖို့အဆိုတော်သားစုကမျှော်လင့်နေပါတယ်။ FM နေရှိရာဂီတသမားတွေအတွက်ဒါအသက်သွေးကြောတစ်ခုပါပဲ။ဒါဂီတတွေကပထမဆုံးစပေါ်လာတယ် FM ဟိုပေါ့ Radio ပေါ့နော်ကျွန်တော်မြန်မာပြည်သူမြန်မာအတန်းနေပြီးတော့တပြားရာနေစပြီးတော့နဲ့အစောရိုင်းနာမည်ကြီးလာကြတယ်။ပို့ပြီးတော့အောင်မြင်လာကြ။အဲ့ရနေပြီးတော့မှဒီ line ပေါ်ရောက်လာကြ။ဒါအရင်ခေတ်ကပေါ့နော်။ဒါတပြားခေတ်ကပေါ့။ဒီခါကျတော့ဒီဘက်ခေတ်ကိုရောက်တော့လေကျွန်တော်တို့ကရေဒီယိုကနေပြီးတော့ဒီနယ်တွေပေါ့နော်စီဒီဝင်နိုင်တဲ့လူတွေကရေဒီယိုကပဲတစ်စက်နားထောင်နေရတာပေါ့နော်အခုဖြစ်ဆိုရင်လည်းဟိုပိုကောင်းလာပေါ့ကျွန်တော်ကဗာမြင်လဲဆိုတော့ကားကြီးကျက်တယ်ဆိုရင်ရေဒီယိုဖြွင့်ရတယ်တစ်ချိန်နဲ့အများနားထောင်နေရတယ်ဆိုတော့ရေဒီယိုတွေကကျွန်တော်တို့အသက်သွေးကြောပါပဲပြီးတော့ခါမှရေဒီယိုနဲ့ကျွန်တော်အနုပညာရှင်တွေနဲ့တောင်းတဲ့အထင်မမြဲအထင်မလွဲသေးခြင်းပေါ့နော်ရေဒီယိုရရှိတဲ့ကြောင့်ကျွန်တော်တို့ရဲ့ဂျားပေါက်ပေါ့နော်ဟိုတစ်ခုရှိတယ်ဒါအပြင်ရေဒီယိုကြောင့်လည်းကိုယ့်ရဲ့တစ်ချိန်ကပို့ပြီးတော့ပေါက်လာတဲ့အတွက်ကြောင့်မလို့ကျွန်တော်အမြင်နဲ့ရေဒီယိုတွေကိုကျွန်တော်ကျေးဇူးတင်ပါတယ် Radio Festival 2017ပွဲကိုမြန်မာနိုင်ငံမှာပထမဆုံးကျင်းပခဲ့တာဖြစ်ပြီးဖျော်ဖြေပွဲမှာတော့အနုပညာရှင်တွေဖြစ်တဲ့ Acid, Bibbat, Idiot, RD, Literacy, Xbox, Terabase, Sunny Mien Lwin, Nini Kinzon, Sophia Everest, Rehan, Pan Yong Che တို့က performance တွေနဲ့အတူတေးသချင်းတွေကိုတီးဆူဖျော်ဖြေပေးခဲ့ပါတယ်ရေဒီယိုဖက်စတီဗယ်ပွဲဖြစ်မြောက်လာခြင်းကအနုပညာရှင်ဂီတပညာရှင်တွေတိုးတက်ဖို့အတွက်အထောက်အကူဖြစ်စေတာကြောင့်ဒီလိုဖျော်ဖြေပွဲတွေကိုနှစ်စဉ်နှစ်တိုင်းလုပ်ဖို့စန်နီမြင့်လင်ကဆန္ဒရှိနေပါတယ်ဒီလိုလက်ချင်းနဲ့ထောက်မယ်ဒီရေဒီယိုတွေကနေပဲဒီလိုသူတွေပြန်ပြီးဖြန့်ကြတယ်ဆိုတော့ဒါပြိတ္တနဲ့ဖြည့်တွေ့ခွင့်ရတယ်မျိုးပဲလေအဲ့ဒီအရေးကြီးကကိုယ့်ရဲ့သတင်းတည်မြဲတဲ့ထွက်နေကိုသာအရေးကြီးတာပေါ့နော်ဒီလိုပွဲမျိုးကြီးတွေဖြစ်လာတယ်ဆိုကြတဲ့ကအာဒီဒီတို့ရေဒီယိုလောကတက်ကောဒီလို music ပေါ့နော်အဆိုတော်တွေအားလုံးတော့ကောဒါတိုးတက်လာတယ်လို့ပြောရမယ်လေအရင်ဝမ်းသာတယ်ဒီဒီတကယ်လို့မဆိုပြီးခင်ရင်လည်းဒီဒီကဒီမှာလာပြီးတော့လာပြီးတော့ချီးမြှင့်ရမယ်ပွဲတစ်ခုပါဒီဒီကအရင်ဝမ်းသာပါတယ်ဟောဒီလိုပွဲမျိုးနှစ်တိုင်းလုံးနိုင်ပါသေးလို့ဆုတောင်းပါတယ်